ားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ယူရိုနှစ်နှုတ်ဆိုင်ပြိုင်ပွဲကလည်းကျင်းပတော့မှာဆိုတော့လက်ကန်ကျင်းပမယ့်ကူးတွေကိုပြပြပေးခြင်းတာဖြစ်ပါတယ်အကြိမ်60မြောက်ကျင်းပမယ့်ယူရို2020ပြိုင်ပွဲကိုဥရောပတလွှားရဲ့မြို့အသီးသီးနဲ့ကွင်းအသီးသီးမှာကျင်းပမှာဖြစ်ပါတယ်ဒီနေ့ယူရိုကိုတော့အရင်နှစ်တွေတုန်းကလို့တနိုင်ငံဒါမှမဟုတ်နှစ်နိုင်ငံတည်းကကျင်းပတာမျိုးမဟုတ်ပဲနဲ့မြို့ကြီး17မြို့မှာကျင်းပမှာဖြစ်ပါတယ်2014မှာတော့ဂျာမနီကအင်ရှင်အဖြစ်နဲ့ကျင်းပမှာဖြစ်ပါတယ်ကိုဗစ်အခြေအနေတွေကြောင့်ယူရို2020ကို2021မှာကျင်းပခဲ့ပြီးတော့ဆီဗီလာနေရာမှာဗီဘာအိုကအစောင်းဝင်လာသလိုဒက်ဗလင်မှာကျင်းပမဲ့ပွဲစဉ်တွေကိုဆိတ်ပီတာဘက်ရှ်နဲ့လန်ဒန်မှာကွဲကျင်းပမှာဖြစ်ပါတယ်နံပါတ်1ကတော့ဂျိုဟန်ခရိုက်စ်ပါအန်စတာတက်နေလာလဲပါJohan Christ ကွေမှာအုပ်စုစီရဲ့အုပ်စုပွဲ၃ပွဲကိုကျင်းပမှာဖြစ်ပြီးတော့16သင်းအဆင့်တစ်ပွဲကျင်းပမှာဖြစ်ပါတယ်။ကွင်းကတော့ Amsterdam မြို့နယ်မှာရှိတဲ့ Ajax အသင်းရဲ့အိမ်ကွင်းဖြစ်က1993ခုနှစ်မှာတည်ဆောက်ခဲ့ပြီးတော့1996ခုနှစ်မှာဖွင့်လှစ်ခဲ့ကြပါတယ်။အဲ့ဒီကွင်းကို Euro 2000ပြိုင်ပွဲ၅ပွဲကိုလည်းလက်ခံကျင်းပခဲ့သေးတာဖြစ်ပြီးတော့1998 Champions League Final ကိုလည်းကျင်းပခဲ့သေးတာဖြစ်ပါတယ်။ပရိသတ်9,490ဦးဝင်ရောက်ကြည့်ရှုနိုင်ပါလေဖြစ်ပါတယ်ခင်ဗျာ။နောက်ထပ်တစ်ခွင်းကတော့ Olympic အကစားကွင်းဘာကူအစားပိုင်ကျင်းပဖြစ်ပါတယ်။ဘာကူအကစားကွင်းကတော့အုပ်စုအရေးအုပ်စုပွဲစဉ်တွေကိုကျင်းပမှာဖြစ်က Quarter Final ပွဲစဉ်တစ်ပွဲကိုလည်းကျင်းပမှာဖြစ်ပါတယ်။2015ခုနှစ်မှာတည်ဆောက်ခဲ့ပြီးတော့ Euro 2016ပြိုင်ပွဲတွေကျင်းပခဲ့ပေမဲ့လည်းဘာကူကွင်းမှာ2019 Europa League Final မှာ Arsenal ကိုအနိုင်ရရှိခဲ့တဲ့အမှတ်တရရှိနေခဲ့ပါတယ်။ပရိသတ်6,800ဝန်ဆန်းတဲ့အဆိုပါကွင်ကြီးကတော့အစာပိုင်ချင်းအကြီးဆုံးကံကြီးဖြစ်တဲ့ဘိုင်ယန်ရှော့အနီးမှာတည်ရှိနေရဖြစ်ပါတယ်။နံပါတ်3ကတော့ Arena Nationala Bucharest Romania ပါ။ Romania Arena Nationala ကတော့အုပ်စုစီပွဲတွေနဲ့16သင်းအဆင့်ပွဲတွေကိုကျင်းပမှာဖြစ်ပါတယ်။ Bucharest မြို့နယ်မှာတည်ရှိတဲ့အဲ့ဒီကွင်ကြီးကတော့ Romania နိုင်ငံအသင်းနဲ့အသုံးပြုတာဖြစ်ပါတယ်။2017ခုနှစ်မှာတည်ဆောက်ခဲ့ပြီးတော့ပရိသတ်ဦးရေ9,600ဝန်ဆန်းကြည့်ရှုနိုင်မှာဖြစ်ပါတယ်။2022တုန်းကတော့ Europa League Final ဖြစ်တဲ့ကျင်းပခဲ့သေးပါတယ်။နောက်ထပ်တစ်ကွင်းကတော့ Postcard ကွင်းမှာ Budapest Hungary 2019ခုနှစ်ကမှစောက်လုပ်ထားတာဖြစ်လို့ Postcard ကွင်းကတော့ Euro 2020ပြိုင်ပွဲမှာတော့ကွင်းတစ်ကျင်းတွင်ဖြစ်နေပါလိမ့်မယ်။အုပ်စု F အတွင်းမှာ Post ဆင့်၃ဘွဲ့ကိုကျင်းပပေးမှာဖြစ်ပြီးတော့နောက်ဆုံး16သင်းအဆင့်ပွဲစဉ်တွေကိုလည်းကျင်းပမှာဖြစ်ပါတယ်။ Hungary ကနေဝင်ကစားသမား Postcard ရဲ့နာမည်ကိုဂွန်ပြူမှဲ့ခေါ်ထားပြီးတော့ကွင်းရောက် Ferenc Puskás ကွင်းကိုပြန်လည်မိုးမှန်တည်ဆောက်ထားတာဖြစ်ပါတယ်။Hungary အသင်းတို့ကတော့အိမ်ကွင်းတစ်ဖွဲဖြစ်ပြီးတော့ပရိသတ် 6,889 ဦးဝင်ရောက်အားပေးနိုင်မှာဖြစ်ပါတယ်။ UEFA ကလည်း Champions League အပအဝင်ပွဲများစွာကျင်းပခဲ့ပူပါတယ်။ COVID ကာလတုန်းကလည်းလူထုကျန်းမာစင်တာအဖြစ်အသုံးတော်ခံခဲ့ပူပါတယ်။ဆက်လက်ပြီးပြပြပေးခြင်းနဲ့ကွင်းကတော့ပါကန်ကွင်း Copenhagen ဒိမ့်မဲ့ဖြစ်ပါတယ်။ Copenhagen မှာရှိတဲ့ပါကန်ကွင်းကတော့အုပ်စု B ရဲ့ပွဲစဉ်၃ပွဲကိုကျင်းပသွားမှာဖြစ်ပြီး16သင်းအဆင့်တစ်ပွဲလည်းပါပါတယ်။1992မှာဆက်လုပ်ခဲ့ပြီးတော့ဒိမတ်လေဝီစင်အသင်းနဲ့ကိုပင်ဟေဂင်အသင်းတို့ရဲ့အိတ်ကွင်းဖြစ်ပြီးပါကန်ဟာဂျူရို2020မှာ20အရာစုကဆက်လုပ်ထားတဲ့တက်တန်းချင်းကွင်းတစ်ကွင်းအပြည့်တရှိသွားမှာဖြစ်ပါတယ်။ထိုင်းခုံကလည်း3,865ခုံလောက်သာရှိတာမို့လို့ပြိုင်ပွဲအတွင်းမှာတော့အသင်းဆုံးကွင်းတစ်ကွင်းဖြစ်ပါတယ်။ဒါပေမဲ့ကွင်းကနာမည်ကြီးစားသုံးဆိုင်ဖြစ်တဲ့မီချီလင်းရဲ့ဘေးနားမှာရှိတာဖြစ်ပါတယ်။နောက်ထပ်ကွင်းတစ်ကွင်းကတော့ Hunter Bush ကွင်း Glasgow Scotland ပါ။ဟန်နာဘတ်ကွင်းကအုပ်စုဒီနဲ့ JU ပွဲစဉ်၃ပွဲ16သင်းအဆင့်တစ်ပွဲကျင်းပသွားမှာပါ။ Euro 2020ရဲ့တက်တန်းအရေးဆုံးကွင်းဖြစ်ခဲ့ပြီးတော့ Scotland နဲ့ Wales ရဲ့အိမ်ကွင်းဖြစ်ပါတယ်။ဟန်နာဘတ်ကွင်းမှာမြောင်များစွာသောနိုင်ငံဖလားဖိုင်နယ်ပွဲစဉ်တွေကိုလည်းကျင်းပပေးပို့ပြီးတော့ပရိသတ် 9,263 ဦးရေဆက်ပါတယ်။1903မှာတည်ဆောက်ခဲ့ပြီး1999ခုနှစ်မှာပြန်လည်မိုးမှန်ခဲ့ပါတယ်။ Euro Final 1960 1986 2002အဖြစ်၃ချိန်ကမ္ဘာဖလားဖိုင်နယ်အဖြစ် 1962 1966 နှစ်ကြိမ် UEFA ဖလားဖိုင်နယ်အဖြစ် 2009 ခုမှတစ်ကြိမ် Olympic ဘောလုံးပွဲစဉ်တွေကို 2012 မှာတစ်ကြိမ်ကျင်းပပေးခဲ့တာဖြစ်ပါတယ်။နောက်ထပ်တစ်ကွင်းကတော့ Wembley ကွင်း၊ London အင်္ဂလန်အကွင်းဖြစ်ပါတယ်။ Wembley ကွင်းမှာ Euro 2020ပြိုင်ပွဲပွဲစဉ်၈ပွဲကိုကျင်းပသွားမှာပါ။အုပ်စု D ရဲ့ပွဲစဉ်၃ပွဲနဲ့ပါဝင်မှာဖြစ်တယ်လို့ Scotland က Hunter Bush မှာလည်းမျှပြီးကစားသွားမှာပါ။Brussels မြို့နဲ့ Dublin မြို့တို့ကို Asian စီးရင်ကနေပြပြလိုက်တာကြောင့်လည်းလန်ဒန်ကွင်းကြီးမှာ semi final နဲ့ final ပွဲစဉ်တွေကိုကျင်းပမှာဖြစ်ပါတယ်။2009ခုနှစ်မှာပြန်လည်တည်ဆောက်ခဲ့ပြီးနောက်ပိုင်းမှာကမ္ဘာဘောလုံးလောကရဲ့ကွင်းကြီးတွေထဲကအကြီးဆုံးကွင်းကြီးတစ်ကွင်းဖြစ်လာခဲ့ပါတယ်။ပရိသတ်ဦးရေ9,490ဦးရေဝင်ရောက်ကြည့်ရှုလို့ရပြီးတော့ဝမ်ဘလီကွင်းနဲ့ပို့ပြီးကြီးမားတဲ့ကွင်းဆိုလို့ဘာစီလိုနာရဲ့ဒုက္ကကွင်းကြီးပဲရှိပါတယ်။နောက်ထပ်ကွင်းတစ်ကွင်းကတော့ Allianz Arena Munich ဂျာမနီကွင်းပဲဖြစ်ပါတယ်။Bayern Munich တဲ့ရဲ့ Allianz Arena ကတော့ဂျာမနီရဲ့ကိုစားပြုအဖြစ် Euro 2020မှာပါဝင်လာခဲ့ပြီးတော့
အဆူ F ရဲ့ပွဲစဉ်၃ပွဲကိုအဘူဒါဘတ်ကပစ်ကာအရီနာနဲ့ပူးတွဲကျင်းပသွားမှာဖြစ်ပါတယ်။ကွာတာဖိုင်နယ်ပွဲစဉ်တွေကိုလည်းလက်ခံကျင်းပသွားမှာဖြစ်ပါတယ်။၂၀၀၅ခုနှစ်မှာတည်ဆောက်ခဲ့ပြီးတော့၂၀၀၆ကမ္ဘာဖလားပြပွဲမှာ၆ပွဲလက်ခံကျင်းပခဲ့ပြီးအဲ့ဒီတုန်းကထိုင်ကုန်မော8000ခွဲထိရရှိခဲ့ပါတယ်။၂၀၁၂ Champions League Final ပွဲစဉ်တွေကိုလည်းဒီကွင်းကြီးထဲမှာကျင်းပခဲ့သေးတာဖြစ်ပါတယ်။၂၀၀၅ခုနှစ်မှာတည်ဆောက်ခဲ့ပြီးတော့၂၀၀၆ကမ္ဘာဖလားပြပွဲမှာ၆ပွဲလက်ခံကျင်းပခဲ့ပြီးအဲ့ဒီတုန်းကထိုင်ကုန်မော8000ခွဲထိရှိခဲ့ပါတယ်။၂၀၁၂ Champions League Final ပွဲစဉ်ကိုလည်းဒီကွင်းကြီးထဲမှာကျင်းပခဲ့ပါသေးတယ်။နောက်ထပ်တကွင်းကတော့ Stadio Olimpico Roma Italy Stadio Olimpico ကတော့အီတလီနိုင်ငံရောမမြို့မှာတည်ရှိပြီးရော Euro 2020 Quarter Final ပွဲစဉ်တစ်ပွဲနဲ့အုပ်စု A ပွဲစဉ်၃ပွဲကိုကျင်းပသွားမှာပါ Serie A ထိပ်သီးအသင်းတွေဖြစ်တဲ့ Roma နဲ့ Lazio တို့ရဲ့ကွင်းကြီးကတော့ဘောလုံးလောကရဲ့သမိုင်းဝင်ကွင်းကြီးလေးဖြစ်ပါတယ်ဥရောပ Flag Final Champions League Final လေးချိန်ကိုကျင်းပခဲ့ပူပြီးရော1980ဥရောပချန်ပီယံရှစ်ဖိုင်နယ်နဲ့1990ကမ္ဘာဖလားဖိုင်နယ်တွေကိုလည်းလက်ခံကျင်းပခဲ့ပါတယ်။ကွင်ကြီးကို1938ခုနှစ်မှာတည်ဆောက်ခဲ့ပါတယ်။1953နဲ့1990မှာပြင်လဲတည်ဆောက်ခဲ့ပြီးတော့ပရိသတ် 9698 ဦးရေထိကြီးစုလို့ရမှာဖြစ်ပါတယ်။ပါကန်စတေဒီယံ၊ဟာဘတ်နဲ့ဂျူအန်ခရက်စ်အရီနာတို့နဲ့နီဒူစတာဒီယိုအိုလံပီကိုကလည်း20ရာစုတုန်းကအသုံးပြုခဲ့တဲ့ကနဝင်ကွင်ကြီးတစ်ခုဖြစ်ပါတယ်။နောက်ထပ်ကွင်းတစ်ကွင်းကတော့ Krestovsky ကွင်း St. Petersburg ရုရှားကွင်းပဲဖြစ်ပါတယ်။ St. Petersburg မြို့မှာရှိတဲ့ Krestovsky ကွင်းမှာတော့ Quarter Final ပွဲတဝဲအုပ်စု B 3ပွဲနဲ့အုပ်စု E 3ပွဲစုစုပေါင်း9ပွဲကျင်းပမှာဖြစ်ပါတယ်။ Euro ပွဲတွေလက်ခံကျင်းပပေးမဲ့ကွင်းတွေအနက်မှာတော့အသစ်ဆုံးကွင်းတစ်ကွင်းဖြစ်ပြီးတော့2018ကမ္ဘာဖလားပြိုင်ပွဲအတွက် UEFA တည်ဆောက်ခဲ့ရာဖြစ်သလိုတတိယနေရာလူပွဲပါဝင်ကမ္ဘာဖလားပွဲစဉ်စုစုပေါင်း9ပွဲလက်ခံကျင်းပခဲ့ရာဖြစ်ပါတယ်။ရုရှားအင်အားကြီးကလည်းဇင်းနဲ့အသင်းရဲ့အင်ကွင်းဖြစ်တယ်လို့ရုရှားနိုင်ငံစဉ်အသင်းနဲ့အင်ကွင်းအဖြစ်မကြာခဏကစားလေးရှိပါတယ်။2019ခုနှစ်မှာတည်ဆောက်ခဲ့ပြီးတော့ပရိသတ်ဦးရေ 68,134 ယောက်ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ဟုတ်ကဲ့ပါနောက်ဆုံးတကွင်းကတော့လာဂါတူချာကွင်း CV စပိန်ဖြစ်ပါတယ်။ဘီဘာအိုမြို့မှာရှိတဲ့ဆမ်မာမစ်ကွင်းရဲ့နေရာမှာအစားထိုးခံရတဲ့ကွင်းဖြစ်ပြီးတော့ AV လာဂါမှာအစားထိုးလာတာဖြစ်ပါတယ်။စပိန်နိုင်ငံတောင်ပိုင်းမှာရှိတဲ့ဒီကွင်းမှာကတော့စပိန်အသင်းကနေရွေးစဉ်ပွဲတွေရန်ဖန်ရန်ခါကစားလေးရှိခဲ့ပြီးယူရိုမှာတော့အုပ်စု E ပွဲစဉ်၃ပွဲနဲ့16သင်းအဆင့်တစ်ပွဲစုစုပေါင်း၄ပွဲကျင်းပမှာဖြစ်ပါတယ်။ဒီကွင်းကို1999ကမ္ဘာပြေးခုံပြချန်ပီယံရှစ်ပြိုင်ပွဲအတွက်ယူရိုတည်ဆောက်ခဲ့တာဖြစ်ပြီးရောဆယ်ဂျင်နဲ့ပေါ်တိုတို့ရဲ့2003 UEFA ဘလန်ပိုလူပွဲအပါဝင်နံပါတ်ကြီးပွဲတချို့ကိုလက်ခံကျင်းပခဲ့ပူတာဖြစ်ပါတယ်။ပရိသတ်ဦးရေ 6,000 လောက်နဲ့ဝင်အောင်ကြည့်ရှုလို့ရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ကျွန်တော်တင်ဆက်ပေးသွားခဲ့တဲ့အကြောင်းအရာကတော့ Euro 2020ပြိုင်ပွဲကြီးကျင်းပမယ်ကွင်း17ကွင်းအကြောင်းကိုတင်ဆက်ပေးသွားတာဖြစ်ပါတယ်ပရိသတ်များလည်း Euro 2020ပြိုင်ပွဲကြီးအတွက်ရင်ကုန်စိတ်လှုပ်ရှားနေပြီလို့လည်းထင်ပါတယ်ဒီနေ့အတွက်စီစဉ်တော့ဒီမှာပဲညနာကျင်းပါတယ်ခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးများပဲတင်ရှိပါတယ်ခင်ဗျာ